channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါရှင်။ online ပေါ်မှာမေးလာသမျှတိုင်းရင်းစည်းပညာဗဟုသုတဆိုတဲ့အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရဲ့ရှင်။ဒီတစ်ပတ်မှာဆိုရင်လည်းပဲတလန် Facebook page ကနေပြီးတော့ပရိသတ်တွေမေးမြန်းထားတဲ့တိုင်းရင်းစည်းပညာနဲ့ပတ်သက်တဲ့မေးခွန်းတွေကိုဆရာကြီးကိုမေးမြန်းသွားမှာဖြစ်ပါရဲ့ရှင်။ဆရာကြီးမင်္ဂလာပါရှင်။မင်္ဂလာပါပြီမရှင်လေး။ဟုတ်ကဲ့ပါရှင်။ဒီဘက်မှာဆိုရင်လည်းပဲဗောနော်အစာရေလေးနာယောဂအကြောင်းနဲ့ပတ်သက်ပြီးမေးမြန်းထားတာရှိပါရဲ့ရှင်။ဆရာကြီးကဖြေကြားပေးပါအောင်ရှင်။ဟုတ်ပြီတမီးသူမေခွန်းလေးရတော့လေဟုတ်ကဲ့ရှင်အများကိုစားပြီပေါ့နော်ဟုတ်ကဲ့ရှင်ဒီမေခွန်းလေးကိုပရာဟိတမေခွန်းတော့ပြောရမှာဟုတ်ကဲ့ပါရှင်အစာအိမ်နာကင်းသူစားနည်းတယ်တမီးဟုတ်ပါရဲ့ပြင်းပြင်းထန်ထန်ခံစားရတာနဲ့နည်းနည်းခံစားရတာပေါ့နော်ဆယ်လို့ဆိုတာစီကူရာနေပြီးတော့လူနာနေပြီးတော့မုတ်ဆိုးဆိုင်တင်ဆိုတာမျိုးပေါ့နော်တမီးဟုတ်ကဲ့ရှင်အစာအိမ်ကသူကတော့အစာအိမ်လေးနာလို့ပြောတာပေါ့တကယ်တော့အစာအိမ်ဆိုရင်မလေးဖြီထားတော့တမီးဟုတ်ကဲ့အစာအိမ်လေးအောင်လို့လေးထိုးလို့နော်တမီးလေးအံလို့လေကျင်းပြန်လို့အဲ့လိုပြောကြတယ်နော်ဟုတ်ကဲ့ရှင်မိတို့ဆိုစီအစာအိမ်မှာအစာချစ်ချက်နှုံးအားနေတော့တာပဲတမီးဟုတ်ကဲ့ရှင်အစာချစ်ချက်နှုံးအားနေတာကတော့အထီးကစားတဲ့အခါမှာညက်အောင်ဝါစားတဲ့အကျင့်ရည်ကြီးတယ်တမီးဟုတ်ကဲ့ရှင်နော်မစားပြီလေထက်ကထက်ကစဉ်းစားစားပြရင်လည်းညက်ညက်ဝါဆိုတဲ့ဒီတိုင်းရင်းစည်းဆက်ကြီးမြတ်အစုံမှရှိတယ်လေအဲ့တော့မေကုံးမေးလာတဲ့ပုံပုံဆရာကြီးကမစားမီစဉ်းစားပါကိုယ်နဲ့တင့်မတင့်နော်တဲ့မတဲ့ကြိုက်မကြိုက်နဲ့မစားပါနဲ့ညအောင်ဝါစားပါနော်ဒီဝိညာဉ်ပျောက်ချင်နေဆိုရင်နောက်တစ်ခုကအချိန်မှန်မှန်စားပါလို့ပြောချင်ပါတယ်ဟုတ်ပါတယ်အချိန်ဆဲနေရမှာထက်ခွဲပြောလို့ရှိရင်3နာရီကြာမှကို့အစာအိမ်အစာကြည်တယ်ဆိုရင်3နာရီမှစားပါဟုတ်ကဲ့4နာရီမှအစာကြည်တယ်ဆို4နာရီမှစားပါရေဝယ်အဖြစ်တော့3နာရီ4နာရီမျှတအောင်အချိန်ကိုစားတဲ့သူဟာအစာအိမ်ယောဂအစာအိမ်လေနာအစာအိမ်အောင်နာအစာအိမ်လေထိုးတာအစာအိမ်အန်နာလေအန်နာတွေတက်တာတော့မှာပါနောက်တစ်ခုလည်းရှိသေးတယ်သမီးရဲ့အလေးချိန်ပမာဏပေါ့နော်ဟုတ်ကဲ့ရှင်ဒီဆရာကြီးတို့မြန်မာတိုင်းစီပညာရဲ့အစုံအမဆိုရင်တာမန်လူကြောက်ကမြန်မာအလေးချိန်အဖြစ်65ကျပ်သားဟုတ်ကဲ့နော်ဒီလွန်ကျုံ90သားအဲ့ဒီအတွင်းမှာစားတဲ့အဲ့ဒီပူစားရင်လည်းပဲဒါဒီယောဂဖြစ်မှာပဲအစာရင်ဒီယောဂနော်ရှော့စားရင်လည်းပဲဒါလည်းသဘာဝမကြောက်တချို့ကြတော့ကြိုက်ရင်ကြိုက်တယ်လို့ကြိုက်ထန်တဲ့တွေစားရင်မကြိုက်ဘူးဆိုတော့သူကပင်ခန္ဓာပြီးသွားတယ်အစာရင်ယောဂရဖို့ပဲနော်တယောက်ခဏပြန်ချုပ်လိုက်လို့ရှိရင်တမီးဟုတ်ကဲ့မိခွန်းရှင်အစာရင်လေနာဟာလေအောင်နေပဲပြောပြောလေထွက်တယ်ပြောပြောလေအန်နေပဲပြောပြောစစ်ချင်းနေတက်တယ်ပဲပြောပြောတက်ကမစားမီစဉ်းစားပါညက်အောင်ဝါပါအချိန်မှန်မှန်စားပါအလေးချိန်ပမာဏမှန်မှန်စားပါလို့ပြောချင်ပါတယ်နော်ဟုတ်ကဲ့အဲ့ဒီမှာအားလုံးအတွက်ခြုံပြောရင်တော့ဒီအစာအစာအတွက်စားစမြပေါ့နော်ဟုတ်ကဲ့ရှင်ကြည်လွယ်တဲ့အရာကတော့ AB ခါတဲ့အရာပါနော်ဟုတ်ကဲ့ကြည်ခဲကြက်ခဲတာကတော့ကြွရရနေအောင်ကြော်ထားတာနဲ့ဥမာကောက်ညင်းကဲတို့စီတမြင်ကဲတို့တမိတူမှာနော်အဲ့လိုတံပေါက်ကဲတို့ဥမာကြက်စီတမြင်ကဲတို့အုံးလို့ခေါက်ဆွဲအဲ့လိုကြည်ခဲတဲ့အစာကိုလျှော့စားပြီးတော့အကပ်မှန်မှန်လေးစားပြီးမယ်ဆိုရင်အစာကြည့်တဲ့ဒီဝေဒနာဟာလွတ်လွတ်ကူပျောက်ကင်းတတ်တာပါလိမ့်မယ်လို့ဆရာကြီးအဲ့လိုကုညီလမ်းကြုံဖြေချခြင်းပါတယ်နော်ဟုတ်ကဲ့ပါရှင်တချို့ရေထင်တာကကြောင့်ဒီကောက်ညင်းတို့စီထမင်းတို့ကဒီဝမ်ပိတ်တယ်ပေါ့နော်ဝမ်ချုပ်တယ်ဆိုပြီးထင်တာကြရပေါ့နော်အဲ့ဒါပဲကိုကြောင့်ဆရာကြီးပြောအစာရင်အတွက်ကဒီကောက်ညင်းတို့စီထမင်းတို့ကစားသုံးသင့်တယ်လို့ပြောရတယ်ပေါ့တော်စားသုံးသင့်တယ်ဆိုရတယ်လေဟုတ်ကဲ့ရှင်ရှောင်းမဲ့ထဲမှာပါတာသူမြင်ကြည်ခဲလို့ကြည့်ခဲ့လို့အကျွတ်ကျော်နေတဲ့အတွက်ကြည်ခဲ့လို့ရှောင်းရမယ်လို့ပြောတာနော်ဒါကြောင့်သူကကြည်ခဲ့တဲ့တကြောင်မလို့ဝင်းကြတာချုပ်ထားပါတယ်ဒါကြောင့်စားရတော့နင်းနေပဲစားတာကောင်းပါလေနော်ဟုတ်ကဲ့မစားတော့လည်းစားတတ်ဖို့လိုတာပေါ့နော်ဟုတ်ကဲ့ကောင်းကျိုးကိုစီတီမလုံးနဲ့မပေါင်းနဲ့ကောင်းကျိုးချက်စားနှမ်းထောင်းနည်းနဲ့စားအဲ့ဒါဆိုတက်ပါလားစားကထညက်ကလေးတွေစားဟုတ်ကဲ့စားရရင်စီမစားရရင်ဘေးလေးတူနော်ဟုတ်ပြီ။ကဲပါရှင်။အခုဆိုလို့ရှိရင်လည်းပိတ်သက်တို့မင်းမြန်ထားတဲ့အကျမရဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆရာကြီးကပြန်လည်ဖြေကြားပေးသွားခဲ့လို့ဘယ်လိုမျိုးကုသလုပ်ရမယ်ဘယ်လိုမျိုးနေထိုင်ဆက်တောက်သင့်တယ်ဆိုတာကိုသိလောက်ပြီလို့ထင်ပါရဲ့ရှင်။အခုလို့သိလို့တမယောဖြေကြားပေးခဲ့ဆရာကြီးကိုလည်းကျေးဇူးတင်ပါရဲ့ရှင်။ဟုတ်ပြီဆရာကြီးလည်းအားလုံးကိုအစာဝအနာကင်ပါရရှင်ပါစေလို့မေတ္တာပို့သရဲ့ညီကိုချုပ်လိုက်ပါတယ်။ဟုတ်ကဲ့ပါရှင်။ကျေးဇူးအားပေးခဲ့ကြတဲ့ပိတ်သက်များအားလုံးကိုလည်းကျေးဇူးတင်ပါရဲ့ရှင်။